ာပါခရီးတို့ရေဘတ်စကိုက်တင်ကြရေးမှကြိုဆိုပါရရှင်ဒီချက်ကတော့တတိယရင်းကိုတင်ကြပေးနေတယ်ဒီချက်နာမည်တင်စားပါဒီချက်ဒီနေ့တသားမမီတို့ကိုတင်ချပါတာရလေးကိုတင်ကြပေးမှာဖြစ်ပါတယ်တင်ချမှာဆိုရင်ဒီချက်တို့ကအခန်း73ရဲ့ downline မြောက်ချင်းဆိုတဲ့သင်ခန်းစာလေးကိုရောက်ပြီနော်အဲ့ဒီသင်ခန်းစာမှာဒီချက်ကအရှိပိုင်းမှာတသားမမီတို့ကိုလေးချင်းခန်းလေးတွေပြပေးသွားပြီဆိုတော့အပိုင်းနှစ်အနေနဲ့ဒီချက်တို့နောက်ထပ်မတူတဲ့လေ့ကျင့်ခန်းလေးတွေကိုစပ်ပြီးတော့လေ့လာမယ်ပြီးရင်လေ့ကျင့်ခန်းရောက်လို့ရှင်ကိုတိုင်းတွက်ကြည့်ရအောင်ဟုတ်ပြီသင်ခန်းစာလေးကိုစရအောင်ကဲအဲ့တော့တောင်းမီတို့ကဒေါင်းလိုက်တွက်ချင်းဆိုတာလေးကိုသိခဲ့ပြီဆိုရင်ဒီတစ်ခေါက်ကတော့25အမြောက်3ဆိုတာကိုဘယ်လိုတွက်မလဲဆိုတာကိုစဉ်းစားကြည့်ရအောင်ကဲအရင်ဆုံးစဉ်းစားကြည့်မယ်ဒီချေတို့အရှိမအမြောက်သင်ခန်းစာတုန်းက25ကိုဒီချေတို့ကခွဲပြီးတွက်ခဲ့တယ်နော်20ရဲ့9ရယ်ဆိုပြီး25ဆိုပြီးတော့ခြေတို့က10အုပ်စုခုအုပ်စုဆိုပြီးခွဲပြီးတော့မှတွက်လိုက်တယ်အခုတစ်ခေါက်ကကြတော့ခြေတို့ကအရှိမသင်ခဲ့သလိုဒေါင်းလိုက်တွက်နေနဲ့တွက်မယ်ဒေါင်းလိုက်တွက်နေနဲ့တွက်မယ်ဆိုရင်ခု10ဆိုတဲ့ဇာတ်လေးနဲ့တွက်တာပေါ့နော်ခုနေရာမှာ9 10နေရာမှာက2ဆိုပြီး25ရေးလိုက်တယ်ဘာနဲ့မျှဝမှာလဲဆိုတော့3ဆိုတော့ခြေတို့ကအောက်မှာ3ရေးပြီးတော့အမြောက်လက္ခဏာလေးတက်မယ်အဲ့တော့3နဲ့မျှောက်မယ်ကဲမြောက်ရအောင်မြောက်တဲ့အခါမှာတချေတို့ရှေ့မှာသင်ခဲ့ရသလိုပဲခုနေအောင်အရှင်မြောက်မယ်။3 9 4 15ဒါဆိုတော့9ရေးပြီးတော့တတင်း3ကို10ခုနဲ့မြောက်ပြီးသွားရင်10ခန်းနဲ့မြောက်မယ်။3 20လीပေါ့နော်။3 2 4 6 10အုပ်စုဆိုတော့60ပေါ့နော်။တချေတို့60ရဲ့1ရဲ့ပေါင်းတော့တချေတို့ကဘယ်လောက်ရမလဲ။အဲ3 2 4 669ဒီချေတို့ကဒီမှာအပေါ်မှာတက်ကလေးကျန်နေတာလေးနဲ့ပေါင်းမယ်เนาะ sorry အဲ့တော့ဒီချေတို့က3နဲ့လေး69တက်ကလေးနဲ့ပေါင်းတော့90ပေါ့เนาะ85 3နဲ့လေး6 60ရဲ့အပေါ်မှာရောက်လာတဲ့30ရဲ့နဲ့ပေါင်းတော့60ရဲ့30ရဲ့နဲ့ပေါင်းတော့90ဒါဆိုရင်အဖြေက85ကိုရပါပြီကဲနောက်တစ်ခုကိုကြည့်ကြည့်အောင်နောက်တစ်ခုကဒီချေတို့25မြောက်တော့ခဏဒီချေပြောသလိုပေါ့နော်ထောင်းလိုက်တော့ပြင်းနေကိုဒီခါကျတော့ဒီပေါ့နော်ခုဆက်စရားလေးနဲ့အဆင့်လိုက် step by step လိုက်ကိုတေချာလေးအသေးစိတ်ပြန်လေ့လာကြည့်ရအောင်25ဆိုတော့ခုနေရာမှာဒီ9ဆိုတော့ခုနေရာမှာတက္ကနန်းလေးတွေ9ခုเนาะခုနေရာ9ခု20ဆိုတော့30အုပ်စု2စုဆိုတော့30အုပ်စု2စုရေးနိုင်မယ်3နဲ့မြောက်မှာဆိုတော့ဒီချေတို့ကခုကိုအရင်မြောက်မယ်3ရဲ့9လေးကိုမြောက်မယ်3 9 4 15 15ဆိုတော့ခုအုပ်စုက15စုအဲဆိုရင်တကလေးတွေအားလုံးဒီချေတို့က15စုရေးလိုက်ပြီ15ဆိုတာက30ကျော်သွားပြီပေါ့နော်15လို့ပြောရတာ30ကျော်သွားပြီဆိုတဲ့ဒီချေတို့ကဒီခုနေရာမှာ30ကျော်တာထားလို့မရအောင်ဆိုတော့ခုနေရာမှာခုကနန်းလေးကိုပဲထားမယ်30ပြည့်သွားတာလေးကိုဟိုဘက်ကို10အုပ်စုအနေနဲ့ပြန်ရွှေ့ပေးရမယ်ဟုတ်ပြီနော်10အုပ်စုအနေနဲ့ပြန်ရွှေ့ပေးတော့ဒီချေတို့ဒီဘက်မှာတိကလေး9ခုကိုထားခဲ့ပြီးတော့တိကလေး10ခု30အုပ်စုကိုဟိုဘက်ကိုရွှေ့လိုက်တော့30အုပ်စုတစ်စုဟိုဘက်ကိုရောက်သွားမယ်။ရောက်သွားတဲ့အခါမှာဒီချေတို့ကဟိုဘက်မှာရှိနေတဲ့ဒီမှာเนาะဒီချေပုံလေးနဲ့ပြမယ်။ဒီဘက်မှာရှိတဲ့30အုပ်စု2စုကိုအရင်ဆုံး3နဲ့အရင်မြောက်လိုက်မယ်။20ရဲ့30ရဲ့3ရဲ့မြောက်တော့60 60ကိုခဏဒီဘက်မှာပုံနေတဲ့30ပေါ့နော်30လေးက10အုပ်စုဖြစ်သွားလို့ဒီဘက်ကိုရွှေ့လိုက်တာမို့လို့ဒီဘက်ကို10အုပ်စုအနေနဲ့ရောက်တော့60ရဲ့ခဏကရောက်လာတဲ့30ရဲ့ပေါင်းလိုက်တော့90ဆိုပြီးတော့85ဆိုတာရသွားတာเนาะကဲဒါလေးကိုဒေါင်းလိုက်တွက်နည်းနဲ့အဆင့်လိုက်တွက်မယ်เนาะအဆင့်တစ်ကဘာလောက်ရမလဲဆိုရင်10ခန်းနဲ့ခုခန်းများကိုနေရာတီးတီးတွင်ရေးပါဒီလိုပုံစံလေးเนาะရေးပြီးတော့ရင်အဆင့်နှစ်ကခုနေရာတွင်မြောက်ပါတဲ့အဲ့တော့ခုနေရာမှာရှိတဲ့3လေးကို3ကိုခုနေရာမှာရှိတဲ့9နဲ့မြောက်မယ်3 9 4 15 9 3 4 15 15ဆိုတော့30ကျော်နေတာဖြစ်တဲ့အတွက်30အုပ်စုဖြစ်တဲ့30အုပ်စုဘက်ကိုပို့မယ်30လေးကို10နေရာကိုပို့လိုက်တော့အပေါ်ကိုတစ်တင်လိုက်တာပေါ့နော်တစ်တင်တယ်ဒါဆိုရင်3 9 4 15 30အုပ်စုကဟိုဘက်ကိုရောက်တော့တစ်ကလေးအနေနဲ့တင်လိုက်မယ်တင်ပြီးတော့ရင်ဒီချေတို့ကခုအုပ်စုကိုမြောက်ပြီးရင်10အုပ်စုကိုထပ်မြောက်မယ်3 2 4 3 20လေးပေါ့နော်20 3 4 6060ဆိုတော့အပေါ်မှာတင်ခဲ့တဲ့30နဲ့ပေါင်းလိုက်တော့80ရသွားပါတယ်။ဒါကခဏ25မြောက်တုံးကိုဒေါင်းလိုက်တွက်နီးအဆင့်လိုက်တွက်တဲ့နည်းလေးပေါ့နော်။ဟုတ်ပါပြီ။ဒါဆိုရင်တသားမမီတို့ကိုဒီချဲကလေ့ကျင့်ခန်းလေးတွေကိုတွက်ခိုင်းမယ်။ကဲဒီတစ်ခေါက်လေဒီချဲတို့ရှေ့မှာတွက်ခွဲသလိုပေါ့နော်25မြောက်တုံးကိုဒီချဲတို့ကဒီလိုပုံစံလေးနဲ့လည်းတွက်လို့ရတယ်။25မြောက်တုံးခုနေရာမှာမြောက်တော့3 9 4 159 3 15 15ကိုဒီချေကအပေါ်ကိုမတင်မတင်ဘဲနဲ့ခုနေရာမှာ10နေရာမှာသူ့ဟာသူရေးလိုက်မယ်
55လို့ရေးချလိုက်မယ်ပေါ့နော်ရေးပြီးသွားရင်တချို့တော့ခုနေရာမှာ9ကိုမြှောက်ပြီးသွားရင်10နေရာက20ကိုထပ်မြှောက်မယ်20ရဲ့3ရဲ့မြှောက်တော့60ဆိုတော့ခုနေရာမှာ3ညရေးမယ်10နေရာမှာ6ရေးမယ်ပြီးသွားရင်အဲ့နှစ်ခုကိုဒါလိုက်ပေါင်းချလိုက်မယ်သူလည်း85ပဲရမယ်ခဏက20နဲ့သူကကြာတဆင့်လေးပို့သွားတာပေါ့နော်ဟိုကကြာတော့အပေါ်တင်တယ်သူကကြာတော့အပေါ်မတင်မဲ့အောက်မှာပဲဒါလိုက်တန်းတွက်တဲ့ပုံပေါ့နော်အတူတူပဲအဖြေကလည်းအတူတူပဲထွက်လာလိမ့်မယ်နော်ဟုတ်ပြီအဲ့ဒါဆိုရင်16အမြောက်3လေးကိုတွက်ကြည့်ရအောင်16အမြောက်3ကိုတွက်မယ်နော်တွက်တဲ့အခါမှာ20နှစ်မျိုးထဲမှာတသမီးတို့ကြိုက်တဲ့နည်းနဲ့တွက်ပါကဲတွက်ပြီးအဲ့တော့ဒီချင်းနဲ့တူတွက်ရအောင်တဆင့်နဲ့6ဘာနဲ့မြောက်ပါလဲ3နဲ့အမြောက်လက္ခဏာတက်ကဲ3 6လီဒါမှမဟုတ်လဲ6 3လီဆိုကြည့်ပါဘယ်လောက်ရမလဲ6 3လီ18ဆိုတော့10ကျော်တဲ့အတွက်10ကိုရေးခဲ့မယ်10ဆိုတော့ဒီကလေးကို10ဥစုပေါ်မှာသွားတင်မယ်30လီ30တနေပေါင်း10နဲ့ပေါင်းတော့40ပေါ့နော်3တလီ3တနေပေါင်း40ဆိုတဲ့သဘောတရားအရ4848ဆိုတာလေးရမယ်။အဲ့ဒီ48ကလေးကိုလည်းတချဲတို့ကဒီအဖော်ကနင်းနေနဲ့တွက်ကြည့်ရအောင်။အဖော်မတင်ဘူးနော်။တကလေးကိုတင်တာလည်းမတင်ပဲနဲ့အောက်မှာပဲတစ်ခါလေးတွက်ကြည့်မယ်။3နဲ့ည3 6လီ18တစ်ခါလေး18လို့ရေးခဲ့မယ်။ပြီးရင်3ကို10နဲ့မြှောက်တာ30လီ30ပြီးရင်ပေါင်းမယ်။ပေါင်းလိုက်တဲ့အခါမှာတချဲတို့ဒီ8လေ48ခဏလို့ပဲ48ပဲပြန်ရလိမ့်မယ်เนาะဟုတ်ပါပြီအဲ့တော့လေးချင်းကလေးတွေအတူတူတွက်ကြည့်ရအောင်အောက်ပါရုပ်ကိုတွက်ပါကာကြီး38အမြောက်နှစ်38အမြောက်နှစ်ကိုဒီချေကအရင်ဆုံးအပေါ်တင်တဲ့နေနေနဲ့တွက်မယ်เนาะနှစ်ရှိလီ16 16ဆိုတော့10ကျော်သွားတဲ့အတွက်6ခုကိုရေးခဲ့မယ်10လေးကိုပေါ်တင်မယ်တက်ပေါ့တင်လိုက်ပြီး3နှစ်လီ6 60 10နဲ့တော့ပေါင်းတော့80ဆိုတော့86အဖြစ်86အဲ့ဒီကာကြီးလို့ပဲဒုတိယတွက်နည်းနဲ့တွက်ကြည့်ရအောင်38ကို2နဲ့မြောင်းမယ်28လီ16ဟုတ်ပြီပြီးရင်23တို့အပေါ်မတင်တော့ဘူးเนาะတခါလေးအောက်မှာပဲခြားရေးမယ်16 23လီ230လီ60ပြီးရင်ပေါင်းလိုက်တော့86အဖြစ်တူမနေဘူးလားတူနေတယ်เนาะအဆင့်လေးနည်းနည်းလေးပိုသွားတာပဲရှိမယ်အဖြစ်ကတူတူပဲကဲအဲ့တော့ခါခွေးကိုလည်းတွက်ကြည့်ရအောင်ခါခွေး18ကို4နဲ့မြှောက်မယ်ခါခွေးရကြတော့18ကို4နဲ့မြှောက်ရင်4ကိုခုကန်လန်းက10နဲ့တစ်ခါမြှောက်မယ်10ကနေက10နဲ့10နဲ့တစ်ခါမြှောက်မယ်ဒေရှိလီ32ဒါဆိုရင်တချဲတို့က32ဆိုတော့ခုက2ကိုရေးမယ်10က3လေးကို10နေရာမှာသွားတင်လိုက်မယ်3 4တလီ40ပေါ့နော်40လီ40အပေါ်က30နဲ့ပေါင်းတော့80အဲ့ဒါဆိုရင် 82ဟုတ်ပြီနောက်တစ်ခုနောက်တစ်ဆင့်ပေါ့နော်သူ့ကိုနောက်တစ်ဆင့်ပို့တဲ့နည်းလေးနဲ့တစ်ခုတွက်ကြည့်ရအောင်18အမြောက်4 48လီ32ပေါ်မတင်ဘူးတစ်ခါတည်းအောက်မှာခြားရေးမယ်48လီ32 4ကို30နဲ့မြှောက်မယ်40လီ40ကဲသူတို့နှစ်ခုကိုပေါင်းလိုက်ရအောင်82အဖြေသည်ဘာဖြစ်နေရမလဲဆိုရင်တူနေရပါမယ်အဆင့်လေးပဲနည်းနည်းလေးပို့သွားမှာเนาะအဲ့တော့တစ်ချက်ကခဏကကားငယ်လေးကကိုယ်တိုင်တွက်မယ်ဂါကြီးလေးကိုတွက်ပြပေးပါမယ်ဂါကြီးလေးက18ခုနေရာမှာခု10နေရာမှာ10ရေးမယ်เนาะ9နဲ့မြောက်ရအောင်အမြောက်လက္ခဏာဟုတ်ပြီအဲ့တော့တစ်ချက်ဒီ9ကိုခုနေရာမှာဖြစ်တဲ့ခုနှစ်နဲ့အရင်မြောက်မယ်ခုနှစ်9လေးဆိုဆို9ခုနှစ်လေးဆိုဆိုဆိုကြည့်ပါအောင်95လီ35အဲ့တော့30နဲ့5ဆိုတော့ခုနေရာမှာ5ရေးမယ်10နေရာက3လေးကို10နေရာပေါ်မှာသွားတင်မယ်5တလီမဟုတ်နော်50လီကိုဆိုရမှာတစ်ကလေးဒီ10နေရာမှာဖြစ်တဲ့အတွက်30နော်50လီ50 30နဲ့ပေါင်းတော့80ဒါဆိုရင်အဖြေဒီ85ဟုတ်ပြီ85ရပြီဆိုရင်ဒီချေတို့ဒီနောက်တစ်ခုကို9ကိုတွက်ကြည့်ရအောင်ဒီ20လေးနဲ့မဟုတ်ပဲတခြား20နဲ့သသားမမီတို့ကြိုက်တဲ့နည်းနဲ့တွက်နော်ဒီချေနောက်နံပါတ်9ကိုတွက်ပြမယ်73ကလေးကို9နဲ့ဘာလုပ်ရမလဲဆိုတော့မြောက်ကြည့်မယ်93လီ38လီ21ဆိုတော့ခုနေရာမှာ1ကိုရေးမယ်20ဒီ10အုပ်စုဖြစ်တဲ့အတွက်သူ့ကိုသွားပြီးတော့10အုပ်စုနေရာမှာ2ကလေးသွားတင်မယ်
ခုနှစ်တလီခုနှစ်အဲ့ဒါဆိုတာ10အုပ်စုကိုတွက်တာမဟုတ်လို့ခုနှစ်10လီ80 80ရဲ့အပေါ်မှာတင်ခဲ့တဲ့20ရဲ့နဲ့ပေါင်းတော့90 90ဆိုတော့91အဖြစ်91ရမယ်ဟုတ်ပြီအဲ့ဒါဆိုရင်စာလုံးကိုကိုယ်တိုင်တွက်ကြည့်ပါနော်ပြီးရင်ခဏတော့တစ်ချက်တွက်တဲ့နည်းလေးနဲ့တွက်ကြည့်ရအောင်စက်ခွန်အမြောက်5လေးကို20တွက်နည်းပေါ့နော်အဲ့လိုအပေါ်မတင်တဲ့နည်းနဲ့တွက်ကြည့်ရအောင်5အမြောက်58လီ35တခါတည်းအောက်မှာခြာရေးမယ်အပေါ်မတင်ဘူး50လီ50ပြီးရင်ဘာလုပ်ရမလဲပေါင်းမယ်အဲ့တော့9ရဲ့3ညရဲ့ပေါင်းတော့5 3ရဲ့9ရဲ့ပေါင်းတော့8 85ဟုတ်ပြီအဲ့တော့နံပါတ်5လေးကိုတွက်မယ်နော်နံပါတ်5ကဒီချေတို့ခဏလိုပဲအပေါ်တင်တဲ့အနေနဲ့ပဲမတွက်ဘူးနော်73ကိုခွနစ်နဲ့ဒီချေတို့ကဘာလုပ်ရမလဲဆိုရင်ညောင်းမယ်ညောင်းလက္ခဏာလေးလာရေးမယ်ခနစ်ကိုခုကနန်းက3နဲ့အရင်မြောက်မယ်ခနစ်3လီ21အပေါ်မတင်ဘူးတခါတည်းအောက်မှာခြားရေးမယ်ခနစ်10လီ80 80ရေးမယ်ပြီးရင်ဘာလုပ်ရမှာလဲနှစ်ခုလုံးကိုပေါင်းချလိုက်တော့တစ်ခုခုချင်းပေါင်းတော့1ရဲ့3ရဲ့ပေါင်းတော့1ခနစ်ရဲ့2ရဲ့ပေါင်းတော့9အဲဆိုရင်အဖြေသည်91ရသွားပါလိမ့်မယ်ဒါဆိုရင်ဒီချဲကတသမီးတို့ခားငယ်မတွက်ပြဘူးစာလုံးမတွက်ပြထားဘူးအဲ့ဒါလေးကိုတွက်နည်းနှမျိုးလုံးနဲ့တသမီးတို့ကကိုယ်တိုင်တွက်ကြည့်ပြီးပါနော်ဟုတ်ပါပြီဒီချဲကိုဒီနေ့သင်ခန်းစာနဲ့ပတ်သက်ပြီးတော့မေးစရာရှိရင်လည်းအများကြီးမေးလို့ရပါတယ်နော်နောက်ထောင်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးပဲ Thank you ပါ